ARE တိုင်းမှာရွှေလုံငန်းရှင်တွေကိုစစ်ကောင်စီခံမြို့နယ်အုပ်ချုပ်ရေးအဖွဲ့ကဇွန်လ၁ရက်နေ့မှာဆင့်ခေါ်ပြီးရွှေစည်းချရောင်ဖို့ဖိအားပေးပြောဆိုခဲ့တယ်လို့ရွှေလုံငန်းရှင်တွေစီကနေသိရပါဗျ။ အရာဝီတိုင်းကရွှေလုံငန်းရှင်တွေကိုစစ်ကောင်စီကအုပ်ချုပ်ရေးအဖွဲ့တွေကခေါ်ယူစစ်ဆေးမေးမြန်းကရွှေစည်းချရောင်ဖို့ပြောဆိုခဲ့တာကြောင့်ဇွန်လ၁ရက်နေ့ကနေစတင်ပြီးရွှေဆိုင်တချို့ယာယီအယောင်ရထားတာရှိတယ်လို့သိရပါဗျ။စစ်တပ်ကအာဏာမသိမ်းခင် ARE တိုင်းမှာ2029ခုနှစ်ကတခြားဘဲရေရွှေတစ်ချက်သားကိုကိုသိန်း1900ကျပ်ရှိရကနေအာဏာသိမ်းပြီးတဲ့နောက်၃နှစ်ကျော်အကြာမှာတော့2024ခုနှစ်မှာရွှေဈေးကွက်ဟာသမိုင်းတစ်လျှောက်မှာအမြင့်ဆုံးဈေးဖြစ်နေ55သိန်းကျော်တိဆင်းနေတယ်မြင့်တက်နေပါတယ်ရှင်။